Excel တွေလိုမဲ့သင်ခန်းစာတော့ Microsoft Office Excel ထဲမှာရှိတဲ့ဆင်းရဲတွေရရဲ့မိမရှိတဲ့ဆင်းရဲတွေရရဲ့မရှိတွေကို share ယူနေတဲ့ software လုပ်ပေးတဲ့ meeting နဲ့အပိုင်းပဲဖြစ်ပါတယ်ကျွန်တော်ပထမဆုံး Microsoft Office Excel ကိုပြင်လိုက်ပါပြီအဲ့ဒီ Microsoft Office Excel မှာကျွန်တော်တို့မှာမရှိ MAC MACHIA မရှိကျွန်တော်က number ကျွန်တော်တို့မှာအဲ့ဒီမရှိကတော့ကျွန်တော်အမရှိက26ဆင်ရှိပါလေဆိုပါဆိုအဲ့ဒီမှာမရှိနံပါတ်လေးကိုတက်ပေးရမှာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့က expiration date ကိုထည့်ရမှာဖြစ်ပါတယ်ကျွန်တော် control နဲ့ cm corner ပေါ့နော်အာကျွန်တော်ဒီနေ့အင်းဒီနေ့ expiration date လေးအခုလိုထည့်လိုက်ပါပြီအာအဲ့ဒီ expiration date မှာကျွန်တော် next expiration ဆိုတာဒီဆင်ရတဲ့တကူကိုနောက်နှစ်ပတ်ကြာရင်ကျွန်တော်ဒီအဲကျွန်တော်အစရန်နေရာမရှိတခုကိုကျွန်တော်ဆဗစ်လုပ်ပါမယ်ဘယ်နဲ့နောက်လာမယ်စကေဂျူးအနေနဲ့ကျွန်တော်ဆွဲသွားမှာဖြစ်ပါတယ်နောက်3ဘတ်ကြာရင်3ဘတ်ဆို27ရက်ပေါ့နော်27ရက်ပြီးရင်ဒီမရှိတလုံးကိုကျွန်တော်ဆဗစ်လုပ်သွားမှာဖြစ်ပါတယ်ဒါမှအဲ့ဒါဆိုရင်ကျွန်တော်တို့ကဒီတခြားလုပ်ငန်းတွေမှာလည်းကျွန်တော်တို့ကသူပြုလို့ရပါတယ် HR ထမင်းဆောင်မှာပါဝါလေးတွေရဲ့လို့ရမယ့် meeting ပဲဆရာလေးတွေစီမံခေါင်းဆောင်ပန်ဆရာလေးတွေအခုလုပ်ငန်းနဲ့ပတ်သက်တဲ့ cloud data challenge လေးတွေကိုစစ်ဆေးတဲ့အချိန်မှာဆိုလို့ရှိရင်တော့ bonus year လေးပေးတဲ့ဟာလေး monthly ပေးတဲ့ဟာလေးအဲ့ဒီအချိန်မှာဆိုလို့ရှိရင်လည်းသူပြုလို့ရတာပါတယ်အင်းပြန်ဆိုဒီကောင်လေးကိုကျွန်တော် equal d nice အနှုတ် grand doda one today queens of win pay today ဆိုတာကျွန်တော် formula နဲ့ရေးလိုက်တာဖြစ်ပါတယ် today queens of equal today equal ထည့်အောင်ဖြစ်ပါတယ် tod ပဲ today ဆိုရင်းနေပါဘယ် queens of win pay ထည့်လိုက်ပါ enter နေလိုက်ပါဒါဆိုရင်ဒီနေ့ရယ်စလေးကိုဖော်ပြပေးတော့အမြင်အောင်ဖြစ်ပါတယ်ဒါဆို right click ကျွန်တော် format set edit detail လေးကိုကျွန်တော်နည်းနည်းလေးပြောင်းလဲမှာဖြစ်ပါတယ် custom ရေးလိုက်ပါမယ်အဲ custom ရေးပြီးတော့ d today ရဲ့ရှေ့မှာကျွန်တော်ကDODA today ဆိုကျွန်တော်ရေးလိုက်ပါမယ် DODA why today post အဒီမျိုးကျွန်တော်ရေးလိုက်ပါပြီဒါဆိုရင်ဒီနေ့ရေးဆွဲဆိုတာဟာသိရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်ကဒီကောင်လေးတွေကဒီနေ့ ES နဲ့ပါတယ်ဆိုလို့ရှိရင်တော့ inspection လုပ်ရမှာဖြစ်ပါတယ်ဒါလေးကိုဆက်လက်မှလည်းပါပြီးပြီးရင်ဒီတော့ condition formatted တက်က menu screw တွေကိုရေးလိုက်ပါ new rule နဲ့လည်းပါပြီးအောင် format audiences dot content အဲ့ဒီမှာကျွန်တော် equal server ထဲမှာကျွန်တော် equal to ယူလိုက်ပါမယ်ဒါဆိုဒီနေ့ ES ပြီးသွားပြီဆိုလို့ရှိရင်တော့ဒီ10ရန်တဲ့အတကူကိုကျွန်တော် save လုပ်ရမယ်ဆိုတဲ့ဟာကိုကျွန်တော်တို့လုပ်ရမှာဖြစ်ပါတယ် editor format set fade color ဒီ overlay ထည့်လိုက်ပါမယ် okay ကိုပြည့်လိုက်ပါပြီ okay ကိုပြည့်လိုက်ပါokay ကိုထန်ပြလိုက်ပါဒါဆိုရှင်ကျွန်တော်ကဒီနေ့27ရက်ဆိုရှင်ဒီမှာကျွန်တော်27ရက်နှုတ်လိုက်ပါပြီဒါဆိုရှင်မနေ့ရက်ဆိုရှင်27ရက်မဟုတ်ဒီမှာဒါဆိုရှင်တော့ဒီမှာ20ရက်နေ့ခလာပိုင်း2020ဒါဆိုရှင်ဒီမှာဒီစေရန်တရ20ရက်နေ့ခလာပိုင်း2020ဒါဆိုကျန်ကြောလေအ20ရက်နေ့ခလာပိုင်း2020မှာဒီမရှိလေးတွေကိုကျွန်တော်တို့ကဆာဗေးလုပ်တာဖြစ်ပါတယ်ဒါဆိုရှင်တော့ဒီကျွန်တော်တို့ကမရှိလို့ထားတဲ့ဒီဒေးလေးကို20ရက်နေ့ခလာပိုင်း2020ဒီဆန်တဲ့မရှိလို့ထားတဲ့ဒါအဲ့ဒီနေ့ဒီ7ဒီနေ့မှာဆိုရင်ဥပမာ less expression ဒီကကျွန်တော်တို့ save လုပ်ထားတဲ့အ20ရက်နေ့ကျော်နေတဲ့20ဖြစ်ပါတယ်20ရက်နေ့ကျော်နေတဲ့20အဲ့ဒီတော့ဒီမရှိလေးကိုကျွန်တော် save လုပ်ထားတာဖြစ်ပါတယ်အဲ့ဒီနေ့ရောက်သွားပြီဆိုရင်ဒီကောင်လေးတွေကို save လုပ်ရမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီမှာကျွန်တော်ခဏလေးကျွန်တော်လုပ်လိုက်တာမှာသွားတာဖြစ်ပါတယ်ဒါဆိုရင်ဒီကောင်လေးကိုကျွန်တော်တို့ equal ဒီ1ဆိုတာဒီ1လေးမှာဒေါ်လာဆိုင်လေးကိုထည့်ပေးရမှာ A1 ဆိုတဲ့နေရာမှာဒေါ်လာဆိုင်လေးကိုထည့်ပေးရမှာဖြစ်ပါတယ်ဒေါ်လာဆိုင်လေးကို A1 နေရာမှာထည့်ပေးလိုက်ပါ Enter နေလိုက်ပါဒါဆိုရင်ဒီတိုင်းဆွဲချောင်းလိုက်မယ်ဆိုရင်တော့ကျွန်တော်တို့လေက
ဒီမှာမိမိ service လိုရမယ့် daily တွေကိုဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်။အဲအဲ့ဒီချိန်မှာကျွန်တော်တို့တွေကတကယ်လို့များဒီနေ့ကရက်ကျော်ပါလဲဆိုပါစို့ကျွန်တော်တို့တွေကအဲ့ဒီအဲ့ဒီမှာ19ရက်နေ့ဒါဆိုမိုင်းနာဝါဖြစ်သွားပါတယ်တကယ်လို့အဲ့ဒီကျွန်တော်တို့ကစပင်းမလုပ်မိဘူးဆိုရှင်တော့ဒါလေးကိုကျွန်တော်ကနေ site လေးနေနဲ့ day ကို overview day နေနဲ့ကျွန်တော်ကပြောရမှာဖြစ်ပါတယ်ဒါဆိုရှင်ဒီကောင်နေပြီးတော့ quotation နဲ့ formatting ရွေးလဲပါ money rule တွေကိုရွေးလဲပါအဲ့ဒီမှာ new rule ကိုနေလဲပြီးတော့ဒီ format set ဒီမှာ format already set တဲ့ content ရွေးလဲပါ less than G0 0တန်းခဲ့မှာဆိုရှင် format အနည်းအောင်လေးကိုပြပါမယ်အဒီမျိုးကျွန်တော်ရေးပြီးတော့okay format a fade color လေး font color လေးပါကျွန်တော်အဖြူရုံလေးထည့်လိုက်ပါမယ် font color လေးမှာ okay ကိုပြလိုက်ပါ okay ကိုပြလိုက်ပါ okay ကိုပြလိုက်ပါဒါဆိုရှင်ကျွန်တော်တို့ကဒီကောင်လေးကိုစာပေမလုံးမိဘူး overview ဖြစ်သွားတဲ့အတွက်ဆိုရှင်အနည်းအောင်လေးနဲ့ဖော်ပြပေးတော့ကိုမြင်ရမှာဖြစ်ပါတယ်အခုကျွန်တော်ရှင်ပြန်လည်နေတဲ့အချိန်ချိုးပြပြပေးမှာဖြစ်ပါတယ်။ကြောင့် today day ဆိုထပ်လိုက်ပါပြီ။ edit today day ကိုကျွန်တော်ကဖော်မြူလာနဲ့ရေးလိုက်တာဖြစ်ပါတယ်။အဲ့ဒါကိုကျွန်တော် right click format set ထဲမှာကျွန်တော်ဒီမှာ date ဆိုတဲ့ဟာကို custom ဒီမှာ date ဒီ day လေးကိုကျွန်တော် keyboard ထဲနဲ့ custom ယူပြီးတော့ရေးလိုက်တာဖြစ်ပါတယ်။အဲ့ဒါကြီးတော့ဆိုရှင်ဒါကကျွန်တော်က server မိမိ end စရန် day လေးကို server လုပ်တဲ့ day လေးဖြစ်ပါတယ်။တကယ်လို့များကျွန်တော်ဒီနေရာမှာဘုံဘောကျွန်တော်ဒီဘုံဘော less expression day ကဒီနေရာမှာ session ရနေဆော်လာပိုင်း20ဆိုလို့ရှိရင်တော့ဒါကအဒီနေဖြစ်သွားဆိုရင်ကျွန်တော်ဒီနေရာမှာအဲ9ရက်နေ့ July 2023မှာ save လုပ်ရမယ့်ဟာကိုကျွန်တော်မလုပ်မိဘူးဒီနေ့က17ရက်နေ့ဖြစ်သွားတယ်ဆိုရှင် overview ဖြစ်သွားတာပါတကယ်မျိုးဒီနေ့လို့ဖြစ်တယ်ဆိုရှင်ဒီနေ့0ပေါ့နော်အဒီမျိုးကျွန်တော်တို့ကမိမိ session နဲ့တွေကိုစာပေမလို့မီဆိုရှင် overview date ဖော်ပြဖို့တည်းဖြစ်ပါတယ်။ဒါဆိုရှင်ဒီနေရာမှာကျွန်တော်တို့ကဒီ21ရက်နဲ့ today ဒီ expression လို့တောင်းနေတဲ့21ရက်ပေါင်းလိုက်တာဖြစ်ပါတယ်။အဲ့ဒီကပြီးသွားဆိုရှင်ဒီနောက်ထပ်ဘယ်နည်းရရှိသေးတဲ့စာပေလိုရမယ့် daily ကိုဒီနေရာမှာထပ်ပြရမှာဖြစ်ပါတယ်။ဒါဆိုရှင်အနုတ်လေးပါဒါကနုတ်လေးဒီနေ့ရက်စွဲနဲ့ထပ်ပြရဖြစ်ပါတယ်။ဒါမှဒီဒူဒေဒေမှာပါလဲဒါဒူဒေဒေမှာပါလဲဒါလေးကိုကျွန်တော်တို့ကဒီနေ့ဒါဆိုမိမိကဒီမှာ expansion လို့ရမယ် day လေးကိုဖော်ပြပေးတာဖြစ်ပါတယ်တကယ်လို့များအဲ့ဒီ schedule တိုင်းကျွန်တော်တို့ကမလုပ်မိဘူးဆိုရှင်တော့ဒီ day လေးတွေကမှာပါမှာဖြစ်ပါတယ်အင်းဒါဆိုရှင်ဒီမိမိရ expression လိုရမယ့် daily ကိုဒီနေရာလေးမှာဒါဆိုရှင်ဒီကောင်ကတကယ်လို့များကျွန်တော်ကစာပဲလုပ်ပြီးပြီဆိုရှင်တော့ဒီနေ့ yes sir ကိုထုံးတဲ့ semi corner လေးနေလိုက်ပါဒါဆိုဒီနေ့ရလိုက်ပြီဘယ်နည်းချန်သေးတယ်အဲ့ဒါကိုမှကျွန်တော်တို့ကစာပဲလုပ်ထားတဲ့ daily ဆိုရှင်တော့ဒီလိုမျိုးဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်အဲဒါဆိုကျွန်တော်လည်း semi corner ဒါဆိုရှင်ကျွန်တော်တို့ကဒီကောင်လေးလည်းစာပဲလုပ်ထားတာပါ order overview ဖြစ်သွားတဲ့ daily တွေပါအဲဒါကဒီနေ့လိုရမယ့်စာပဲခံတာလေးပဲဖြစ်ပါတယ်ဒီနေ့လိုရမယ့် daily ပဲဖြစ်ပါတယ်။အဲဒီမျိုးကျွန်တော်တို့ရဲ့ကိုယ့်ရဲ့ machine ကိုဒီလိုမျိုးဖော်ပြလို့ရပါတယ်။အဲဒါဆိုရှင်ဒီကောင်လေးတွေမှာကျွန်တော်က select မှလိုက်ပြီးတော့ right click နေလဲပါပြီ။ format cell ကိုနေလဲပါပြီ။အဲဒီမှာကျွန်တော်တို့ကဒီနေရာမှာ custom ရွေးရဒီမှာကျွန်တော် day ဆိုတာရေးလိုက်တာပါ။တကယ်တမ်းကျရင်ဒီကောင်ကကျွန်တော်တို့ကဒီ today day နဲ့ဒီ index expression day နဲ့နှုတ်ပြီးတော့ရေးထားတာဖြစ်ပါတယ်။ဒီကောင်တော့ကျွန်တော်ကဒီနေ့ဒီ today day နဲ့လောက်ထားတာဖြစ်ပါတယ်။ဒါလေးကို select မှတ်ပြီးတော့ဒီ schedule လို့ရမယ့် daily ကိုဒီ condition နဲ့ formatted တက်က manage လို့နေလိုက်ပြီးတော့ဒီကောင် save value တော့မှ add နေလိုက်ပြီးတော့ဒီမှာ equal to
ဆိုတော့ဒီနေရက်စနဲ့တူတယ်ဆိုရှင်ဒီလိုမျိုးကာလချက်ပေးပါလို့ထပ်ပေးလိုက်တာဖြစ်ပါတယ်အခုကျွန်တော်ရှင်းပြပေးတဲ့အတိုင်းအဆိုအလုံးနားလည်မလို့ထင်ပါတယ်အလုံးပဲကျေးဇူးတင်ပါတယ်